လောလောနေသောပေပေါ်များအစဉ်ဇက်ကိုစောင်းမြောနားထောင်အားပေးနေကြတဲ့သူရရှောင်မျိုးရောအလုံးသားလေးစောပါဒီနေ့ရခိုင်မေကလောလောနေသောပေပေါ်များအစဉ်ဇိုင်မှာဇာကွေပေါ်နဲ့သူရရှောင်မျိုးတို့ကိုမေဆာပီလာဖို့လေးစီစောကိုဒီအစဉ်ဇက်ကိုနားထောင်ပေးခဲ့ပါဒီနေ့မှာရခိုင်မေကလောလောနေသောပေပေါ်များအစဉ်ဇိုင်မှာသူရရှောင်မျိုးတို့တော့တွေးဆမင်းမဲလာဖို့တည်တန့်ရှောင်ကားတော့ကရနေမလုံးဘက်ကိုဇာသူရလာကူစာအစိမ့်ပန်အဖေခန့်ဆွေတိခွန်ရှင်နဲ့ပရိသေရို round table ကိုရောက်ရှိလာပြီးအနုပညာလမ်းကောက်ထက်ကိုစားတောင်ချောင်းလမ်းခောက်ပြီးညီမရှိဆွေဆွေပုံခိုက်ပါဝင်အခုညီမရှိဆွေဆွေကိုဖုန်ခေါ်ပြီးကျွန်တော်ရခိုင်အစီအစဉ်ကနေစားတောင်ပြန်ပြုလိုက်ပါမယ်Hello, 你们是谁谁吧啦？我不呀。咋地说吧，你们是？我不呀，我咋地说吧？你给，今天看见了我，让让领导开门，然后给我们压出来，是在那里面，你们是谁谁给我杀出来说吧？我不呀。我不呀，那个，比如我那头那个的，多少钱的车嘛，你们是谁谁不得的，压给谁给的？一样不得的，我不他妈送。六款三十块钱包邮不啦？啊，好办啊！就是我今年不是在办那年底的零幺的飞机，我那个大理上吧，我那个飞过来了。哎，你不是啥子时候个通山代表的吧？呢，你们去个给他老家个啥当路，啥新老家啥路往啊，跨走的，样式款呢，样式啊，好不？好办呀，也想去过，哎，样式包包邮不啦？好办呀，哥。哎，我们家老路，我那上班上班的，是个阿坤老。好不样。我就是过马过车是吧？那个才开车，先去那里。好快吧？哦。我那手机我咋不用完了？那边那个，听不完了是吧？好不样。我那巴士刚好在新加坡那个。我那巴士家里信号不吧？过啊，就是说，多久过去说好嘞？过在我们那应该离什么地方的住宿啊？应该要不要楼房的呀？别那不呀，那我把那好多房那过人，不给是拉二来是吧？人家的看过没？好不呀？过来过下有点他妈老贵房子是吧？其他我那不好买的。好不呀？交不的嘛，不卡拉给。交不的嘛，他妈收费吧？交不的嘛呗？还是给人家讲给你交的吧嘞？别也不给你个没事吧？好不呀？别个俺家的我怕打费吧，那是吧？地方叫我们收费要不？哦，好不呀？一个侬不伢呢？别打路是给，我是给给点两个个沙路小那边。一个要给点阿帮，打开瓦子那包烟，侬不伢路是得新的啦。嗯，给点阿帮包瓦子那包，再一个是给瓦子那包烟。都有事是瓦子那包啦，过地好嘛过的，都有事是对呀，都有事对比方啥的嘞对呀嘞呢？都有事嘞瓦子那包烟，是侬不伢不玩嘞，别得一边又是办的吧嘞。好玩呀，牛肉挺嘛稀啦，侬不伢牛肉。牛肉嘛没稀吧，牛肉嘛没稀的呢，一个地摊又办啦是吧？牛肉嘛没稀吧。我那个六点钟明天吧，今天爸爸那边弄过年，爸爸那我收工了，都收工。听你爸爸那样，没有的没事了，明天的，我爸爸没有什么事吧？就是个，养对吧？好不容易给家两个个小两口子做个嘞，弄过年。没有嘛，现在各个个孤独孤身的先说的，各个个帮帮卡客的路嘞，就那的压巴嘞呢。好吧。一般帮帮卡客那位先的，孤独各个个生意是吧？先的排队先嘛说的，告诉个阿比婆多说的，三秒帮上是告诉个阿比排的。嗯，因为啊，开心最多哈，开心让你心里过过二比就是吧，朋友。你看我在那八路上来海啊，回头吧嘞。好不呀？哦，开心的工人那个，个个都到家的个么回吧嘞？在学习的话，到家的要爸爸那个开机，完了，因为过我在那八路上来海，必须的啊，都不会丢人嘞。个个不加薪么了嘛？谁知道不嘞？好不呀？我加薪了，谁知道是吧？啊，俺以前我让加工不办了，过日子那不办嘞。好不呀？我走路上在那在那慢慢的那过，俺都不要。杨玉鹏人，好，肯定个叫老了嘛，那种奥妙模式做的，不少个的呢。好吧。那个白天的讲，明个的，你们些随时所谓抵抗体嘛，所谓阿培肯抵抗素的，个考个包卡一把呢。像阿培肯抵抗个，微调的对个的哈，我真熟。好吧。那个亚抵抗素，你们些随时让他看啥下阿大个，白天的讲你们来把看啥路寺庙哪一把呢？亚种呢，亚抵抗阿培肯抵抗呢，白搭路，你们些随时让他看啥下啦，所谓的那种对象那个的，然后我来不把鱼巴不啦。对我觉得这个地方的还有的从这些路都不要我要这个我做一下把那个不毛病的你说我是把这个我还在网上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 我还在
ဟုတ်ပါရဲ့ညီမရှိအေးတနာပြောခါရညီမရှိကလုပ်ငန်းခွန်သေးပါဘာဝေးအချိန်မှာမအေးဂီတာနှုတ်ပညာလန်ဂရောက်ထည့်ကိုရှောက်လန့်ဆိုကြညီမရှိလာရှိလောက်ကနေပဲလှုပ်ရှိကိုသူခွန်ရပါဘူးလားလက်ရှိကဟုတ်ပါရဲ့ဟိုကဒီတော့မဟုတ်တဲ့ညောရှိဦးဆရာမတာပါဆက်နေပါလေနေနေစီနေပါဟုတ်ဟုတ်ပါရဲ့ညီမရှိကဇာတိကဇာကပါလေဟုတ်ပါရှင်ကဇာတိကဆိုပြီးအေးဒီတော့ဒီဆုံးချက်ချက်ဇာတိပါကိုမွန်မမင်းပါတီနဲ့တခေါက်မေးစားယူပါဘူးလားကောင်းပါပါလေဒီကတိစုပါ။အော်အကြည့်ဆုံးတမင်းဟုတ်ပါ။ဟုတ်ပါရဲ့။ပါလာကနေဒီတင်ရေးဖြစ်ဝင်ပါ။ဒီကတော့မြို့ပါ။ဟုတ်ပါရဲ့။ဒီမော်တာကားခိုင်းမှာမမအားသားမမလည်းမြေပါမောင်ကလည်းရှိပါဦး။ဟုတ်ပါရဲ့။အကြည့်ဆုံးတမင်းဆိုရင်အမင်းရာလို့ပြောခဲ့တယ်လေ။ဟုတ်ပါရဲ့။ဟုတ်ပါရဲ့။တောက်တရာဘာကဆိုခါလို့ရှိကလေးအကိုရခိုင်အစင်ဆိုင်ကိုနားထောင်နေပရိသတ်တိထင်းမှာတောက်တရာကပရိသတ်တိလေးအများကြီးရှိခဲ့တယ်။ဒါပဲဆိုစဉ်းစားမိစားပါနဲ့ဆွေဆွေလေးတယောက်ထောက်ပြဲတောက်တရာကနုပညာရှင်တွေတောက်တရာမှာဆိုတော်တော်များရနုပညာကိုဝါသနာပါခဲ့တဲ့ပို့တိကိုကျွန်တော်ပရိသတ်တိထင်းမှာဆိုလေတော့ကုန်ပြရယ်။ဟုတ်ပါရဲ့။ဟုတ်ပါရဲ့။အခုကနောက်တစ်ခုပြီးကထဲပြီးကတိချမ်းဆိုတာပါလေအခုဆိုခါလို့ရှိကအကိုရခိုင်ပြေးမှာပါနဲ့ရခိုင်အစိုးတော်ဒီကလည်းအများကြီးပေါ်လာရင်အဘိကေရခိုင်မတော်မတောင်ပိုင်းမြောက်ပိုင်းကလည်းဟင်းသစ်စော်ကိုဒီကေမမတနိုင်ငံလုံးကလည်းသုံးရခိုင်တိခွန်အနေနဲ့စုပြီးကေမမတနိုင်ငံလုံးလေးပြန်နေစော်မဟုတ်ဘဲနဲ့ရခိုင်မတော်မနဖားမမတဖားကနေပြီးကေဒီကပေါက်တင်နေရဖိုက်တယ်ဟုတ်နဲ့ဂီတနေပေးကျင်းမောက်လို့ပြောလို့ရဟုတ်ပေါ့နဲ့ရရှောင်းပေါ်မှာမူတည်ပြီးကေရခိုင်ဂီတလောကရခိုင်အနုပညာရှာတဲ့အနေနဲ့ကိုစားရရဲ့အပေါ်မှာဇာတခုလောက်ကိုအမှန်ရှိကိုပြောချင်ပါတယ်ဟုတ်ပါရဲ့ကိုယ်ကလည်းတော့တာဘာနာကိုကလုံးပိတ်မှစိတ္တစာပြန်ပြီးကိုကလုံးနေတယ်လောက်ပိုင်းတော့ဘုရားကလည်းတော့ဒီနေ့ချင်းရေဆိုဟာဘာနာတော့ဒီလိုသက်သက်နေတဲ့တခုနဲ့သတိလေးလုံးတော့မဟုတ်ပါတော့ဘူးဘုရားကလည်းဒီနေ့သတိလေးလုံးတော့ဒီနေ့တခုလုံးတော့ပါလေဟုတ်ပါရဲ့ဘယ်နှစ်ကိုပဲပဲစိတ္တစာနေတာကတော့သွားစားတာဆိုတာကဘုရားကလည်းဘုရားကတော့အလုံးပိတ်ရတာကတော့လုံးနေတဲ့ဒီနေ့ကိုကလည်းကိုကလည်းအဲလုံးပိတ်ရင်စားတာလည်းကျန်တာကဟုတ်ပါရဲ့ဟုတ်ပါရဲ့ဟုတ်ပါရဲ့ဒါမကိုဒီနေ့တပင်းနဲ့လုံးလုံးဆိုနေတော့ကိုကိုအဆမ်းပြီးပါလိမ့်မယ်ကိုကလည်းကိုပဲခွေးဆိုင်ဟုတ်ပါရဲ့အကေအရင်ခေါက်ဆုခါလို့ရှိကေခွေတီနဲ့ဖန်ခဲ့ရယ်အခုနောက်ပိုင်းမှာဆိုကေခွေမဖန်ခဲ့ပင်နဲ့လိုက်ပေါ်မှာနေမိကေကိုတိခန့်ရှိတပုတ်စနပုတ်စတောင်းလာခဲ့တယ်ရမျိုးပုံစံဆိုရှယ်မီဒီယာတစ်ခုအနေနဲ့လူဒီဆိုလန်ကောက်ထမနိုင်ပြီကပန်လို့အတိုင်းပုံစံမျိုးနဲ့ရှောက်လာရပါနဲ့ရရှောင်းပေါ်မှာပါအေးအနုပညာတီတော့ဘယ်လောက်ထိအကျိုးခံစားခွန်ခါရလေအခုတကအရင်ခါကအခုကြီးလုံးလေးအဆောင်ပေးပါမလားဟုတ်ပါရဲ့ဒီလိုမျိုးကြီးဒီငွေကြီးကပုံမြပါမလားကုန်ပြရေဟုတ်ပါရဲ့အခုလုံးလေးမဆန်ပါရလေဒီဘူဝတီဖတ်ရှိတဲ့ဘောဖန်တီဗီကလေးပေါ်တာတံငယ်ကြီးလေးကနေပြီးဖန်ခဲ့တယ်ပါမလားဟုတ်ပါရဲ့အေးဒီကရဟန်းကတော့အကျိုးမှမရှိပါဘူးဘယ်လိုကြီးအတူမဲ့ခိုင်စမ်းမှုရှိပါကောဆန်တီနေဘလော့ဆန်တီကြီးရဲ့ bracelet ကိုပါနဲ့ bracelet လက်ခံနေကိုထောင်ပြီးရေကိုကပါနဲ့အပုပ်စု bracelet လက်ခံနေဆိုမခံနေတဲ့ကိုကအလုပ်ပြန်သိပြီးပါနဲ့ဟိုအပုပ်စုရှာတာလေးဆိုပါရေနောက်ကဒီတိဟောင်းပေါင်းလည်းရေကိုကရတိဟောင်းပေါင်းလည်းရအချုပ်ခံစားဖိုင်ပီတီရှင်နဲ့ရဟန်းနဲ့နေရဆိုပါအချုပ်ခံစားကတော့ဘယ်လိုကြီးရပြီရှိပါဟုတ်ပါရဒီရမျိုးပုံစံပါလေ social media တခုနဲ့နေပြီးလာရအချိန်မှာဒီရခိုင်အနုပညာရှောင်းတီအတော်နေပြီးတခုခုလုတ်ပြီးသွန်ရလို့မှန်ပါလားဟိုမှာမီဒီယာဘိုက်ကပုံဖိုက်ဖိုက်တခါဘိုက်ကပုံဖိုက်ဖိုက်ပါလေသူတော့အနုပညာရှောင်းတီတော့အကျိုးမဲ့ရှိတခုခုရာဖို့တော့တစုံတရာဟောဟုတ်ပါတယ်ဒါပေမဲ့အခုလိုပဲအဲရမီဒီယာဒီကနေဒီဘာနိုင်ဒီရခိုင်ပြည်မှာအခုပဲစမခင်ရတဲ့အနုပညာပစ္စည်းဘာနိုင်ရဲ့ရပ်လို့ဒီကိုအင်နဂျစ်တီလေအဲဒါတော့ဒီကဒီကသူတို့ရအတော့ဝင်လာလာပေးမှာဆိုပါလေမီဒီယာတီကအပြင်ကလည်းရပဲဇာတ်သူရတဲ့ပို့တင်အောင်ဆိုပါနဲ့ရပဒီအကိုလုတ်လေးခေါင်းဖုန်းလေးပို့လို့အရာတော့ပါလေအပြီးဒစ်တီပါမလားတချို့ဒစ်တီဆိုရင်ဝန်ငွေလေးကြီးရဒစ်တီပါလေဟုတ်ပါရဲ့အဲရောင်ပစ္စည်းကနေကြီးရသူကဘယ်လိုသူတို့ကိုလည်းလုတ်အများကြီးမှားပါလေဟုတ်ပါရဲ့ဒီကိုကလုံးပညာတတိယလုံးရပဲအမြင့်ပညာပေးပို့ဖို့မပြေရပါလားဒီလိုမျိုးပဲလေဟုတ်ပါရဲ့ဟုတ်ပါရဲ့ရပဲရပစ္စည်းကလောင်းပြီးရအခုလိုပဲနေရပဲရာတဒဌာနာတိကလောင်းပြီးပါပေါ့လို့ဟာအဲ့ဒီလိုပဲဆောင်ပြေးတော့မှာပဲဟုတ်ပါရဲ့ညီမရှိဆွေတကယ်ဆာလို့ကိုရောရှိုးပွဲကိစ္စရှင်နဲ့ပဲတက်လို့လည်းနည်းနည်းရပါမင်းဆောင်ပါသိနေဟုတ်ပါရဲ့ညီမရှိဆွေအနေနဲ့ရှိုးပွဲဒီနေရှိုးပွဲဒီလာဟုတ်လားရှိုးပွဲဒီလာပါရင်ဟုတ်ပါရဲ့အပေတော့ရှိုးဇာနေရတိမှအများအဖန်ဆုတ်ဖိုက်စော့ပါလိမ့်မသိကိုပေတော့မှပြန်ပေးလာပါတို့ပြည်တော်မှာပဲစူးပါရဲ့ပြည်တော်မှာစူးစူကစူးပါွားအိမ်မှာဒ
เออเฮ้ยพี่นี่วันนั้นคุยดีตัวเดียวนี่มาพอแก่ไปเอาไปยังยังเช่ามาสุกี้ปริศนาเอาตาวมีอาสงสุสุทว่าลาบยาสุจันเนี่ยตาวมีอาสงตีข้างสุจัดที่ข้างไปบอกเลยอ่ะพี่เนี่ยตีข้างก็มีอาสงตุสุกี้ไปสุสุกูสารุติสกาเลยอ่ะพี่แค่ตีข้างกูเนี่ย เดี๋ยวเราเนี่ยนั่งลงตากูจะดูอะไรปุ๊บจะสวยสักลงนั่นเองพี่เออไปเที่ยวทางที่กูแพงสักล่ะฮะสบ้าเอาไปยังแต่ช่วงที่สุดวันนี้ช่วงที่กูไปเล่นน้องเนี่ยผมก็เนี่ยรู้กันไหมเมื่อไหร่ถึงว่าไปเล่นอาณาบิ๊กเมื่อไหร่ถึงว่าเอ๊ะเดี๋ยวนั่งลงตากูมาเดี๋ยวนั่งลงตากูมาอยู่ด้วยกันไปนั่นไม่ได้ดูใช่เนี่ยไปเล่นดูน้องพี่กันเองปะเอาไปยังเอ้ยเอ้ยวันนี้ช่วงที่ลาเรียใช่ไหมสุกี้เอ้ยก่อนที่ข้าเรียนเมื่อ
ရှိဒီလိုပို့ပြီးခဲ့ကိုရံထဲမှာပို့ပြီးခဲ့အမေထရာဖိုင်စီလေးပါရဟရှိလေးသိချင်ပါတယ်။ဒီလိုရှုပ်ကြည့်လိုက်ဆိုတော့အထက်ကြီးတက်ရှိပါတယ်လည်းဒီဒီကကြက်ကြီးဝန်ဆိုင်ဆိုတာပေါင်းပြီးဒီဝတ်ဒီဆိုင်လေးရှိပါမလား။ဟုတ်ပါပြီ။အဲ့ဒီလက်ကြီးလက်ကြီးဆိုတာလည်းတော့ကိုနာကနေလေးလေးကမောင်းနေမှာသိမှာပါလေ။ဟုတ်ပါပြီ။ဒါကြီးလောက်ပါလေဒီကအထက်ကြီးရှိပါတယ်။ဒီလိုဝတ်နာဝါရခံလို့ရှိတယ်လည်းဆိုတာတော့ဒီလိုကျွန်တော်ခေခေလေးပဲဒီကနားဟုတ်ပါရဲ့ဒီတော့လောက်ပါပဲရုပ်အခဲခေကြီးရှိလေးတော့ဆောင်ပေးပါရဲ့ဟုတ်ပါရဲ့ရန်တရာရှုပ်ဝေးလာရဲ့အခါခေပါနဲ့ရှုပ်ဝေးထဲမှာအမေတရာဖိုင်ဆန်ကိုတော့ကိုတော့အမေတရာဖိုင်ဆန်ရှုပ်ဝေးစားရှုပ်ဝေးပါလေရှုပ်ဝေးထဲမှာတော့အမေတရာဒါတော့ဆိုပါဒီဘက်ကရဒါပေမဲ့ quiz ဝါမနေပြောပါမလားဟုတ်ပါရဲ့ဒီပရိသတ်ရှိလေးတော့ tentative လေးကလည်းရှိသေးလို့ပဲစိုးစိုးလေးစနေကွာတကယ်ပြည်ပြေးရပါဟုတ်ပါရဲ့အဲ့ကြောင့်ဖွေးတယ်လို့လို့ပါဟုတ်ပါရဲ့ဖွေးတယ်လို့လို့ပါရန်တာအမေတရာရှုပ်ဝေးပေးတဲ့ကဘယ်လဲဆိုပြီးကွာမထားမတော့ပါလေမြာသူတရားသူတို့ရဲ့သူတရားကိုပြီးနေလဲခင်ဗျာဆိုတာဘာမှလားသူကကြက်ကိမတင်ရတဲ့မလို့သူကအဲဒီလာပြနေခင်ဗျာလို့မထားပါလေဟုတ်ပါရဲ့အဲဒီကလာကနေသူဒီမဆီပဲပြည်တရားလက်ကိုတရှိနေသူစလေးကြီးကပြောင်းဝတ်တာပြီးပြီပါရောဒီကတော့ဒါနည်းနည်းနည်းနားပါဟုတ်ပါရဲ့အဲ့ကညီမရှိဆွေဆွေနေနဲ့အဲတိခန့်ရှိဒီကိုပါနဲ့ကိုတိခန့်ရှိဒီကိုတခါနေရဒီကကိုကားတခုခုကိုလာရအောင်ဖိုက်ဖိုက်အဲလမ်းမှာကိုတိခန့်ရှိဒီဖုန်းဆော့ရှိဒီကိုကားဆိုပြီးဘာခင်မဖိုက်ပေါ်လာပြီးပီဂျီရှိကိုသိချင်ပါမယ်။ဒါကျတော့ဘယ်လိုလဲ။ဒီကတော့ဘာတဲ့ပါရ။ဒီကပြင်းပါပါ။ဟုတ်ပါရဲ့။ဟိုပွေတိမာရဲ့တော့ခလဝါနဲ့ပေါင်းပေါင်းဆောင်းပေါင်းနဲ့ပေါင်းဖုန်းဖုန်းလေးဒံရနဲ့နှလုံးသားကိုဆိုဆိုနဲ့ကိုဘရန်ထဲမှာကိုကလည်းတော့ရန်ခုံပါဟုတ်ပါရဲ့။ဟုတ်ပါရဲ့ထဲတူခံစားမိပါရဲ့ဝမ်းသာရပြီပီတီရှိတူကပါလေ။ဟုတ်ပါရဲ့ဒီနေ့တော့ဟဲ့ဟုတ်ပါရဲ့ညီမရှိ။အဲကျွန်တော်ကိုရခိုင်မှာဆူတော်ဒီကားလေးမြားလာပြီ။အဲဆူတော်ဒီမြားလာပြီအပေါ်မှာအဲပရိသတ်ဒီကားလေးကဝေဖန်မှုတင်းမန်းလာခဲ့ဆိုဒီလေးရှင်းပြီ။ဟုတ်ပါရဲ့။အဲရချောင်းပေါ်မှာမုန်တေလို့ဝါသာတူလောက်ပြောချင်ပါစင်းနေ။အဲရတော့ blog ကိုဆိုကြတယ်ပရိသတ်ဒီကားတော့ဝေဖန်မှုတော့ပါရလေ။ဟုတ်ပါရဲ့။ဆိုတော့လုံးလေးဆိုတာကဘာနဲ့ဒီမှာလို့ဖြစ်တဲ့ဒီဒီအောင်ကစားအောက်ခုခံပြီးခဲ့ဆိုတာဟုတ်ပါဒီလေဒီလိုပြီးလေအစားအကိုအစားမကိုအပေါက်ဆက်ဆံပြီးခဲ့ကြတယ်ဒါဆိုကိုလောလောဆယ်အရာတခုပါနဲ့အပေါက်ဆက်ဆံလိုက်ကြပါလေဒီရဟောကိုကဘရိတ်ဆက်ပြီးကကိုကိုရေးသူ့ရဲ့ဒီကိုဆန်ဆိုတာဒါကသူစတဲ့ခံရရုံနဲ့အရင်ကကျောင်းကဘရိတ်ဆက်မှာပါလေကိုကအပေါက်ဆက်လို့စားပါလေဒီလိုဘရိတ်ဆက်ပြီးအမှန်ကဒီပေဒီကိုဆင်းလေးရဟောကလက်ပြရောဘယ်လိုမှဒါဟာလုပ်ရပါလေဟုတ်ပါရဲ့ဆလာဘကြီးပါပါအဲအနုပညာအလုံးမအဲဂီတာတိခေါင်းရှိကြီးဟောဖို့ဆိုပြီးသင်ထားပါသလားဟုတ်ပါရဲ့ဒီမှာတပေါင်းကလုံးထွက်သွားပြီရန်သူကြီးအခုအဖေနည်းနည်းကားချက်ရစံပေကိုမခံလို့ပါလေသူကဝါတယ်လားဆိုတော့ကအန်ဒီယမကလက်ထဲကနေပြီးတပေါင်းဆက်ဖို့ရှိပါရဲ့ဟုတ်ပါရဲ့တိခေါင်းတော့ဆက်ဖို့ရှိပါရဲ့နောက်ထပ်ဆက်ပါလေဟုတ်ပါရဲ့ဒီခေါင်းတိုက်ရှိတကူလေသမျောနေကတဲ့ပရိသတ်တွေကလည်းအများကြီးဟင်းကောလေအဖေကညီမရှိဆွေဆွေအနေနဲ့အဲတိခေါင်းဆိုရင်အချိန်မှာဇာမျိုးပုံစံအဲတိခေါင်းရှိတကူစာလို့ထက်လို့ဖန်တီးဆောင်တယ်လေကိုစိတ်ထင်းမှာဖိုင်းနေစောပါအခုဒီကောင်ကစီရပါလေဒီကောင်ဖိနေတရားဝင်သူကနေဒီကောင်ကအမှုရှိသည်သူကိုပို့ရအပ်တာပဲမှလာပါလေဟုတ်ပါရဲ့အမှုရှိသည်သူပြောတော့ကိုကနေရေအနုပါမနဲ့ကိတမ်းမျိုးစားမှဆိုစားမျိုးစားကြိုက်ပါလေဒီကောင်မျိုးစားမှလည်းပေါ့အရှိရှိကြိုက်ပါလေဩပေါ့ရှိရှိရှိတိဟုတ်ပါရဲ့ဒီအလွားကြလေတော့အမှုရှိသည်အမှုရှိသည်နေတဲ့လာပါလေပေးပေးကိကောင်ရောပြီပါလေအမှုရှိလေးဆိုပါဘောပေါ့ရှိရှိဆိုပါဘောရေမိုက်ထားပါအခုလောက်ခဲ့ဒီခံတဲ့ပုံစံလေးတော့မမှုရှိပါဒီခံနိုင်ရကိုကိုဆုံးရလားလို့ပါဟုတ်ကိုကိုဆုံးရလူကြီးကြီးအကဲဆန်ဒီလိုဆိုပြီးစဉ်းစားကြည့်လောက်ထားတယ်ပါဒီခံတဲ့ပုံစံကဟုတ်ပါရင်ရေကေကင်မရာတလာတော့ကအရင်ခေါင်းသိကွေးတိခန့်ရှိတင်နဲ့အဲပရိသတ်ဖားမှာရှာပြဟကလေးတော့အစ်ထာမာတော့ကအချိန်တိခန့်ရှိပါမမျိုးရှင်နဲ့ပျော်ဖို့ကောင်းရတိခန့်ရှိရန်ထင်းကပီတီဖိုင်လာဖို့ခံတိခန့်ရှိနေနေပြီးရှာပြလာဖို့ဆိုရတော့ပါဟုတ်ပါရဲ့တော့အမှုရှိပါတော့အချိန်သက်သက်ပါကအချိန်မပါပါလဲရုပ်ကြည့်ကြပါဟုတ်ပါရဲ့အရင်လေတော့ရေတန်ငယ်တိခန့်ဝမ်တိခန့်ရှိခါလေတော့ကောက်ပဲတဲ့အပြိမောရဟာသည်ဟုတ်ပါရဲ့ရဝမ်တိခန့်လေးဟုတ်ပါရဲ့ဟုတ်ပါရဲ့ရန်လိုက်ခက်တန်ဘူးခါလေတော့ကောက်ခါလေဂီတာတူရီယာဒီထဲမှာဆုခဲ့ပါလေ
你们是岁岁奶奶咋对呀？是个宝贝给他抱家吧嘞？哎，要低保的个的没得买。好不呀？哎，低保的个我改了哈，一样的过啊，你们的钱啊，不要动了。好不呀？哎，要低保的个没得买，低的正好够买没得买来拿了。好不呀？没事。那他不给？哎，不带对象呀？刚开始的啥路没买没嘞呢？哎，你们是岁岁阿乖送阿表哥对象买？对啊，可以送我了，我还是送我了吧。哦，送我了，就这都可以，送我了。这小包给多少个嘛？送盖的、铺盖的、么 black 盖的，一样不能包给的吧？送我了，所以加上的。送我了，对不对？我领不到吧？哈哈，好不呀，好不呀。啊，啥啥什么水果？啥啥什么水果？这可以怎么的？这可以蒙的盖的。蒙的盖的是谁是不不老实呢？这个发现买那不得不给门口这个吧嘞？咱们本身发现这个，我为啥不给阿拉吧嘞？在现在个的哈，有时候都冇关系个，再给六十里外地、七十里外地，就是二十里是吧？把六十里你不三十里你会有冇吧？好朋友，你要两个月有一个。沙皮给来到，哎呀，对方是丢来盘对不起的，那个等那个，沙皮也是挖到那把路不开了。可老兰刚那边大伯给我六十的时间去的啦，在古厂上，我录像上。哎，要给的话，咱老买的还要给的，没老贵呀。咱主要是老米的家屋里，他那地方做的都老方便点，好贵呀。好贵。别人那里方便吧？那个现在是的，就是过去那个年代，那个也是跟反正贵的东西，东西不要那么老贵的。好朋友，不是的，对象上没换的是自己的路。关没关。然后呢说，啊，下月那边这边也没想完的了。好朋友，啊，下一次找个咋办？看有啥办的嘞？哎，这个，咱那咋办？我这个，哎，这个，这个我现在不了解，这个，这个，这不是什么么了，好朋友。好朋友。哎，不是因为啊，现在这里不了解。这个肯定不会。这个你们是嘛？会不会太露西巴别啦？你太露西巴，那个是你自个儿。你那是嘛？家不要在下班好吧？哈哈哈哈哈。不要在底下过家家干的那个阿达妈你没来着？哈哈哈哈哈。应该还下班吧？没。好吧，你们是那个阿哥罗，斯卡巴萨西的那个阿拉的苏格阿哥罗的，朗朗的都可以碰面，现在干的那个，脑爽的呢，把那不要在过脑爽的呢，你们是点赞香，岁岁干的那个，啥斯卡拉手机的姑娘不要让那露啥相貌的？对呀。看每个朗朗能做给王淼，现在我拿套不给的多少项目的个技术，明天给张宝贝。今天不看每个朗朗能做给王淼，现在吗？收到岁岁呢，对送妹妹卡一百。那这边的嘛话，不看每个朗朗认为，咱给王姐今年对送妹妹老婆的是这个，对现在个上面拿套阿比给吧，拿多少上阿比卡给的，不看为留下多少项宝贝个技术，明天给张宝贝。